ဒါအားလုံးသိကြပြီးတဲ့အတိုင်းမင်းကအရှင်ကဘုရားနေပြန်ရောက်လာတယ်ရောက်ရောက်ချင်းပဲဖူဆဲသွားကစားတယ်ကစားရင်းနဲ့မှဘလို့မှမထင်မှတ်တဲ့အချိန်မှာဒီအမောဆုသွားတယ်လို့ပြောတယ်ဟာ CCTV မှာပြန်ပြီးတော့မြင်ရတဲ့ရုပ်ကတော့ဒီမင်းတွေသူမောလို့ဆိုပြီးခဏနားတယ်နားတယ်နားပြီးတော့မှသူရေနဲ့တောက်လိုက်တာတွေ့တယ်ရေကလည်းအများကြီးတော့တောက်တာတော့မဟုတ်ဘူးဒါပေမဲ့သူပလက်လန်ကျသွားတယ်ပေါ့နော်ဒါကိုလေဒါကိုလေဟိုသူနဲ့အတူတူကစားနေတဲ့ကစားဘော်တွေကဒါဟိုနောက်နေတယ်ပဲအောင်းမိကြတယ်လို့ပြောတယ်ဘောကန်ကတော့လက်တွေ့မဟုတ်ဘူးပေါ့နော်7နာရီ10လောက်မှာတော့ဘောကန်တို့စီတရင်ရောက်လာတယ်မိသားစုနဲ့အတူကျွန်တော်တော်တော်စိတ်မကောင်းပါအများကြီးပါပဲဗျာအစိတ်မကောင်းပါဘူးเนาะဟုတ်အခုကတော့ဟိုရေတောက်တာတော့ယူဆက်ပြီးတောက်ကြပါလို့ပဲပြောချင်းတယ်ပဲဘယ်လိုပြောရမှန်းမသိတော့အဲ့လိုဖြစ်နေရဲမှတကယ်မကောင်းမဟုတ်ရင်ကျွန်တော်ဒီလောက်ဝမ်းနေမှာမဟုတ်ဘူးဗျာเนาะဒါဟိုကျွန်တော်မနေ့ကပဲကျွန်တော်စကားပြောလိုက်တယ်ညတရင်တော့ဆုံးသွားပြီဆိုတော့ကျွန်တော်လည်းသိခံစားလို့မရဘူးကျွန်တော်เนี่ยတို့အများကြီးလည်းမစုံဘူးပါဘူးစုံမှုတဲ့အချိန်ခဏလေးမှာပဲဒါကျွန်တော်တို့ကစိတ်တည်းနေရန်ကောင်းပါတယ်